ကဲကိုနေရောင်ပွဲကိုပြစ်တယ်လို့ဆက်ခတ်တဲ့ငကြဲပွဲပြန်နော်အကြဲ21ပွဲပါငကြဲကခွင်ရိုးရိုးခွင်ပါဝါထိုးရိုးရိုးထိုးဒီဘက်လူကနေ့ကအိုပင်းမှာကျွန်တော်အဖိုက်နဲ့ကအိုပင်းပြမလောဝကိုရှိဦးကတော့ငကြဲကလေးကိုထိန်းပေးတာရှိပါချလို့ဒီမှာကိုရှိဦးကငကြဲကလေးထိန်းပေးတာရှိပါချတယ်နော်ဒီပါနော်ဒီပါနော်တိုင်းနိုင်ရှိလာပြီတော့ဟုတ်တယ်ကောင်ကလူကကြည့်ဘာလဲကောင်းပါရဲ့ဗျာအမတူးလက်ပါဗျာကိုင်းနေရပွဲဖြစ်တယ်ဆက်ကြတယ်ငကြဲပဲနော်ငကြဲကဝုံဝခရရှားတယ်ဗျဘူးတူ1ပေးဆော့နေရတယ်ဒီဘက်ကတော့ဒီဘက်ကတော့တက်ရှင်ခေါင်းမရှိပါဘူးဒီတော့ကျွန်တော်ပေးဒီလိုက်ရှဲလောက်ထားပြပါတခြားဝန်ဆောင်ရှင်ကလည်းကြည့်ရှုလို့ရအောင်လို့ဗျာမနေ့ပြန်ကိုရထက်တောင်းကူလာမယ်ဗျာနော်โอ้ก้องไปแล้วก้องกว่ามาแล้ว3ว่ะเปียเจเจป่วยลาบาเปียเดเดเปียนะเดเดเทพมีป้ายชื่อเลยอ๋อสาเปียเลยกว่าแล้วโลมมีโลเว้ยจินเราดุกกูวินดุกกูวินดุกกูวินเสร็จแล้วเจ๊เสร็จแล้วช่วยไม่ใช่อ่ะตรงว่าเสร็จแล้วยีจี้อ่ะแทนเนี่ยมันเลยอ่ะจ่าเลยเจ๊อ่ะป่าได้ตรงอ่ะบร้อไปน้ําไม่เหลวไม่ลาแล้วเนี่ยหมอตู้บักกันชินโนนะตัวจ่าอีกแล้วอ่ะอ่ะ13ป่ะเปียลุได้เฉยมายันก่อนอ่ะอภิยอกเลบมาตัวเลยดูกูมาหัวคนเนี่ยก้าวมาถั่วลีเป็ดเนี่ยอ๋อအကျဲပွဲဒီရရှိမှာစက်တက်ကိုမြင်ရမယ်ပဲเนาะငကြဲချင်းပြန်ဆော့နေပါလေတိုင်းလုံးကလည်းပြန်ဝင်လာပြီဗျဟုတ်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 မင်းတို့ပါဘုရားရပါဘုရားရပါဘုန်းနေဘုန်းကောင်းပါဗျမကမဘလာလေအမ31ပါဗျဟုတ်ပါဘူးရှောင်းမီပေါ်ကရှောင်းမီပွဲတော့ကကိုကထက်ကသူ့ရဲ့အကိုကြီးကိုရာကိစ္စတစ်ခုကြောင့်သူမလာတာပါနော်မနေ့ပြန်သူရေမင်းနဲ့မှတည့်ဝဲရှိပါတယ်တရေနဲ့ဝဲတည်တာပါနော်တရေဝင်ခေါ်နဲ့သူဒီကွင်းမှာခတ်ဖို့ရှိပါတယ်ဟုတ်လားချိုးလားဒီမရှင်းဝင်ရတယ်ချိပြီးတော့ကိုနိုင်ဆယ်နိုင်လောက်ဆက်ตัวตัวอะติอะติตุลามาเลยตัวตัวเย็นแม้แต่มาตัวเตะไว้ชื่อตะคําคละกูจอกเลย9นาที10นาที17เอาบ่เอเซเอเซโอ้ยนี่ว่ะนี่ยายกูก็ไปเอากูอ่ะที่ไปแต่เนี่ยตองตองမျိုးอ่ะกูเนี่ยญาติไอ้สร้างหมูเลยกูอ่ะที่กูกูอ่ะที่กูอาไปเลยเราก็ป่ะยกไม่ช้อล่ะป่ะป่ะเอ้อย่าป่ะจริงแน่ညင်လို့ညင်လို့အမေ3ဝါမှာဗျဟုတ်ပါတယ်သူလုတ်လာပြီဟာဟုတ်ပါတယ်သူလုတ်လာပြီဟုတ်ပါတယ်သူလုတ်လာပြီအမေကဘာလဲဟုတ်ကောက်ကောက်ရလွတ်နေပြီဟာလေးဟုတ်ကောက်ကောက်ရလွတ်နေပြီဟာလေးဟုတ်ကောက်ကောက်ရလွတ်နေပြီတောင်ကူဝဲတော့ပါနော်ကိုမတ်2 3ပါဗျ3 3 off ပါဗျအနန္တမင်းနဲ့အုပ်ပြီမယ်အနန္တမင်းနဲ့အုပ်ပြီမယ်
ကိုမျိုးပေါ်တော့ကောင်းရဲ့အင်းနဲ့ကောင်းရဲ့ရုပ်ကြီးရဲ့ဘုရားကဲအဲ့လောင်းလာလေပြောပြလိုက်ဒီဘုမနဲ့ဆုံးနေနင်းရလဲစောက်ပါတော့ဘုရားမင်းဒီရအမကဟုတ်လားဟုတ်ပါအောင်ရုပ်နေတာဟုတ်ပါရက်နေတာအဲ့လမ်းမလေးမရက်နေတာအဲ့မှာဘာလို့လဲစိုက်ကြတော့သူစားပြီးဇောကကိုပြောပြလိုက်ဒီမင်းကောင်လောင်းလာမှာပြောပြလိုက်ဘုရားဒူးနေခိုင်းမတည့်ရလမ်းမပါအဲ့ဒါကျတူဝန်ပေးနေမယ်နော်ကျွဲကြည့်ကောင်းနေဗျဟာဘာလဲချင်းနေလဲပွဲတွေကစက်တိုက်ဖြစ်နေတော့ပေဘိုးနဲ့မွဲနေတင်တယ်မကြည့်နိုင်တော့တင်တယ်ဗျကြီးရှူသူတဖြည်းဖြည်းနဲ့နဲဝါနော်အစောမှအများကြီးပါဟေး။အဲ့ဒီနေဘောတော်ကြီးတော့ခေါ်နေတယ်ရက်တိုင်း။ပြည့်ပါဗျဆာဘလိုအရှိ။တွေ့အတွေ့ဗျတောင်ကဘာဆိုရင်ဒီအခုဖိုက်တာကတော့တောင်ကပတ်ရုံရင်ကဘာတောင်ကဆိုတော့ပြိပိုင်ရှင်ပါနော်။တောင်ကတောင်ကပြိပိုင်ရှင်။ပတ်ရုံရင်ကဘာတောင်ကဆိုတော့ပြိပိုင်ရှင်။ကျောင်းဆရာပါ။တွေ့ကကုံဘလူးပါ။ကုံဘလူးမင်္ဂလာပါ။မင်းဆက်လာအောင်ကုံဘလူးမင်္ဂလာပါအဲ့အစိမ့်ရအောင်တို့နေ့တိုင်းကုန်နေ့တိုင်းကြည့်ရအစိမ့်မလားပြပြနော်အကျဲစပစ်တလုံးပေါ့တယ်ဗျမတူဖို့အော်ဘာကြီးလဲဘာကြီးလဲအရှင်ဝင်ရှင်ပြအတော်ကူမှာကောသူဟဟလာနောက်ကြီးရရရပါဘယ်နဲ့စီပြီးတော့ငါလောက်ငါပဲလောက်တော့မကောင်းရှင်ဝင်ရှင်ပြနောက်ကြီးရရရမဖိုးအော့ပါဗျအခြေအကောင်းပါနော်ခွားပုတ်ရှင်နောက်စီရတယ်ကျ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 မတ်ဖိုက်ခိုးပါဗျကောင်းပါလေကောင်းပါလေဗျစီးပေါ်ကြပါနော်ငကျဲစားပဲဟမ်စစ်ဖို့အဘလအမစစ်ဖို့ပါဗျဟော7ဖို့အဲ့ဒါကြားရှိပြည်ဟဲ့ဘယ်မှာလဲပြောပါစားရအောင်ကြာနေဒီကနေကြရတာကတားမှုဘာလဲဘာလဲဘောလုံးကြီးနော်မင်းအိတ်ကဆဲအခုလိုအခုလိုဒေါသရင်ကိုရင်မပွင့်နဲ့မားလိမ့်မယ်ကိုလူစိုးတို့ဒေါသချော့ပါဘာမစားရင်အလုံးစားဘောပါပါလားဗျာဘောကသူကဘာဘောဆဲပြမှာဗျာမတော်မတော်မဝဲဆဲလေးလေးဘောပါအလုံးကမကြည့်ရမသားမီဆဲဘော7ဘောဘာပဲဘောပါဘောဆက်ပြီဟဲ့ကျဲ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 ကျောင်းစရာဟဲ့ငကြီးအဆောတဲ့တဲ့နေဆက်ပြီးွားနေပြီးွားမ7ဖို့ပါဗျအေးကျွန်တော်အဲ့ဒါကကိုငါထက်လေးပြန်ရောက်လာပါပြီနော်
Chết hả nào à bảy nhá. 47 mà bia. Seven four seven five seven ya. Meme ya saya fallu mia bao no. Seven five ya. Seven five ya. Seven five ya. Hey, anh có ngài lấy vô đồ được rồi được. Hey, chơi mày bia. Hey, phai bà bia. Chết chết bà bia. Chết sao biết lồng bao bà nó. Chết chết chiu na bà. Chết chết chiu nha bà đấy. Nhưng mà anh này giàu thôi nè, dễ sao mà nó. Dễ đâu xe bây à? Nine five, nine five, baby. My dear, what's your daughter? Well, Pale, Sir Palumia, you know. Nine five, Babia. Hello. Đông đông nhỏ nhỏ. Đây. Lập phai bà bia. File lah bia. Ibu bia. Lailun lu bia, na pin pin sepi bia. Sila bia, sabit lompat dua bia, na. Seven lah bia. Cepat bawa lagi lice lah ya, ya. Pawa bia, na. Cũng có những làm khách đầu là rồi la mà bà nó có mà bây giờ theo protein này bây giờ chú anh bây giờ protein này bây giờ xin xin ông cao bên này dễ theo mà nó lát xe bên mà anh mà cả xe mà không làm bà nó Seven lah, babia. Kau ni pakai lihat, pakai lihat ni, apa dia?
လက်ဆဲပင်ပါဗျone seven ပါဗျာကောင်းတယ်ဗျာကြက်ကြက်စားပဲတော်တော်ကောင်းပါတယ်ဗျာပိုက်တိုးပါဗျာ seven one ဗျာကိုငကျဲပါတော့ဒီဘက်ကတော့မိမတရားကငကြမ်းမိမလားဟုတ်ပါဗျငကြမ်းမိမပါနော်ဆေးလက်ကြီးပေါ့လားအင်းဆေးလက်လူရတဲ့အရင်မလေးရှားမှာမြင်မှုတလို့ပဲတဲ့အကိုဘလူးပါနော်7 1ပါဗျ7 ပါဗျာ။အတို့မှာတော့ကိုစားတဲ့ပြည်မော်စိတ်ကြီးနေတာ။ဘာလဲ။မင်းတို့စားခိုင်းကြသူ။ဘာမှမလာဘူးစားလိုက်စားလိုက်။ชีบอ่ะนะไอ้เจ้าชีบเออตู้ชีบจะมาบีบเนี่ยชีบชีบ7กูเคยโดนเลยเนี่ยลับอ่ะโอ้โหพอมาละน้ํามาน้ํามาh1 มาเปียฮะอำแมเลยจีเปียชินเราไลก็ออกไปได้นะจนเราอ่ะก้าวเลยเปียซาเปีย91มาเปียเสียเว้ยไปเลยเฮ้ยไปเลยเสียเว้ยโอ๊ยเปลี่ยนรถแล้วปุ๊บเลยเตะไอ้โดเจเจว่ะเจเจกูงะเจ้อใจซ้อมเลยห่อเด้อเปียกูเอมี่ตองป้ายจ่อชิงเป้ป่ายชินเลยบ่าเนาะห่อบ่ก็อหนีเลยเนี่ยพะแน่เลยเนี่ยชีตอกเนี่ยบ่าเนาะไอ้เนี่ยโมหน่ายมิงลาบาเปียငကြေးရချိုးသားထားဟဲ့ဟုတ်ကဲ့ဗျชมชู29ပါဗျအမှတ်တက်သွားပါရောစားတလုံးပေါ့ပါဗျသူဖြိုးသူဖြိုးမင်္ဂလာပါเนาะကိုသူဖြိုးလားမသူဖြိုးလားမသိဘူးဗျမင်္ဂလာပါဗျတီးွားဗျာစားပဲတလုံးไรตู้ป่ะเปียปะตันโลเปลี่ยนมีล่ะกูสอไม่เปลี่ยนได้ป่าวเนาะใช่ป่ะเนาะปะตันโลดูไนมาเปียงเจ๊อ่ะชิมเสร็จแล้วพูเปียဟုတ်တယ်ဗျဒါပေမဲ့တက်ရှင်းတော့တော်တော်ကောင်းမှန်เนาะစက်လုံးนี่อ่ะดูไนมาเปียเนาะอำหมักဟုတ်နိုင်ပါဗျာအမှတ်တမှတ်ထက်တက်သွားပါပြီเนาะပိုက်တိုးပါဗျာဘွားကမိုးနိုင်မင်္ဂလာပါဗျာเนาะဟုတ်နိုင်ဗျာအမှတ်ကတော့
နိုင်ဟုတ်ပါနော်ပိုကိတ်လာတာအေးမဲကိတ်ညာဗျဟုတ်တယ်လာဟုတ်ဗျကြကြစီးတာပါကြကြရေဟုတ်လားဗျာမပန်းချက်ကောင်းနေတဲ့ဟုတ်လားဟုတ်ပါနော်အရင်ငကြဲပြန်လိုက်အပ်ပေးတော့မယ်ဟုတ်ကဲ့ဗျကျေးဇူးပါနော်အပ်ပေးရတော့แชร์ไปท่าเลยอกูเนี่ยงเจ้ปวยเลยโอเคป่ะเจตุบาเนาะแชร์ไปท่าด้วยเนาะโปรเอมมิงลาบาเนาะป่ายออกไปเนาะก็มาป่ะเกมมาไปเนาะ